ပြည်သက်များအလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာကတော့မက်ဆီဦးဆောင်တဲ့အာဂျင်တီးနားအသင်းကကမ္ဘာဖလားမှာအနိုင်ရရှိသွားခဲ့တဲ့အတွက်အမိုက်စားပုံလေးတစ်ပုံကိုချပြလာခဲ့တယ်။လာမင်းကဗျာရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဖြစ်ပါတယ်ရှင်။ပြည်သက်ကြည့်ရှင်တရားဥဆောင်လာမင်းကဗျာကတော့ဒီဂျင်မွန်းဆိုတဲ့နာမည်နဲ့ဒီဂျင်လောကမှာနေရာတနေရာရလာတဲ့အထိအောင်မြင်မှုရရှိနေပြီပဲဖြစ်ပါတယ်။ကိုဗစ်ရောဂါဆိုကြီးနေတဲ့အတူနိုင်ငံရေးအခြေအနေတွေလည်းမတည်ငြိမ်ခဲ့တာကြောင့်ရုပ်ရှင်အနုပညာရှင်တော်တော်များများဟာအနုပညာလုပ်တင်တဲ့ဝေးကွာခဲ့ရပြီးပုံမှုကောင်းမွန်တဲ့လမ်းကြောင်းတွေစီကိုကူပြောင်းကာဘဝရည်တည်မှုပုံစံတွေပြောင်းလဲလာခဲ့ကြတာလည်းတွေ့ရပါတယ်။တချို့သောတရားဥဆောင်အနုပညာရှင်တွေကတော့လိုက်ဆေးရောင်းချမှုတွေလောက်ကင်နေကြတာဖြစ်တယ်လို့လာမင်းကဗျာကတော့ဒီဂျီလောကဘက်ကိုခြေဆံကသူမဘဝအတွက်အကောင်းဆုံးလမ်းတစ်ခုကိုရွေးချယ်လိုက်တာပဲဖြစ်ပါတယ်။အခုတခါမှဆိုရင်လေတရားဥဆောင်လာမင်းကဗျာကဒီဇင်ဘာလ18ရက်နေ့ကမ္ဘာဖလားဘောလုံးပွဲအတွက်အားကစားစိတ်ဘလောက်တောင်ပြင်းထန်တယ်လဲဆိုတာကိုပရိသတ်တွေကိုပြောပြလာခဲ့တာဖြစ်ပါတယ်။ဒီဇင်ဘာလ18ရက်နေ့မှာကျင်းပတဲ့ကမ္ဘာဖလားဘောလုံးပြိုင်ပွဲရဲ့ဘောလုံးပွဲမှာမက်ဆီဦးဆောင်တဲ့အာဂျင်တီးနားအသင်းကအနိုင်ရရှိခဲ့ရင်သူမရဲ့အမိုက်စားဆက်စီပုံတစ်ပုံကိုပရိသတ်တွေကိုချပြမယ်ဆိုပြီးအားကစားပေါ်မှာစိတ်အားထက်သန်စွာပြောပြလာခဲ့တာပါ။သူမရဲ့ကတိအတိုင်းပဲမက်ဆီဦးဆောင်တဲ့အာဂျင်တီးနားအဖွဲ့ကကမ္ဘာဖလားရရှိခဲ့တာကြောင့်အမျိုးသားအသင်းကနိုင်လို့ကတိအတိုင်းတင်ပေးလိုက်ပြီးနော်ခေးကိုမဆူနဲ့ဆိုပြီးသူမရဲ့အမိုက်စားပုံတစ်ပုံကိုချပြလာခဲ့တာဖြစ်ပါတယ်ဒီတက်ပုံမှာဆိုရင်နော်အပေါ်ဝစ်စားမှတ်ပါပဲသူမရဲ့ခန္ဓာကိုယ်တစ်ခုလုံးကိုမြင်သာစေမယ့်တက်ပုံတစ်ပုံဖြစ်ပြီးအမျိုးသားသူကြီးအတွက်သူမရဲ့အလားပါဆုံးပုံတစ်ပုံကိုရရရရချပြလာခဲ့တာပဲဖြစ်ပါတယ်ရှင်အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့အာဂျင်တီးနားအသင်းဘိုးဆွဲသွားတဲ့အတွက်ရွှေလက်စွပ်သုံးခွင့်မဲပေါက်ပြီးတော့မယ်ဆိုတဲ့တရားဥဆောင်မီကဗျာရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။တရားဥဆောင်မင်းသမီးကျော်မီကဗျာကတော့2000ခုနှစ်ဝင်စဉ်ကအနုပညာလောကထဲကိုဝင်ရောက်လာခဲ့ပြီးဒီနေ့ဒီချိန်ထိပြည်သက်တွေရဲ့အားပေးမှုကိုရရှိနေဆဲဖြစ်ပါတယ်။မီကဗျာကတော့ညိုစိမ့်စိမ့်လေးနဲ့တမူထူးခြားလှပသူမို့ပြည်သက်တွေကြားထဲမှာညိုကျော်မင်းသမီးလေးအဖြစ်တင်စားခံနေရတာပဲဖြစ်ပါတယ်မိကပြားကနောက်ပိုင်းမှာတော့စကားတွေမရိုက်ဘူးဖြစ်တော့ပဲမိသားစုစီးပွားရေးလုပ်ငန်းကိုသာဦးစားပေးလုပ်ကိုင်နေတာပဲဖြစ်ပါတယ်2022ခုနှစ်ကာတာကမ္ဘာဖလားဘောလုံးပွဲမှာအားလုံးကမျှော်လင့်ထားတဲ့အတိုင်းအာဂျင်တီးနားအသင်းကပင်နယ်တီမှာအကျိတ်နယ်ခြေစွမ်းပြခဲ့တာကြောင့်ကမ္ဘာဖလားချန်ပီယံစုကြီးကိုရရှိကာနိုင်ငံကုံဆောင်ခဲ့တာလည်းဖြစ်ပါတယ်အခုလိုအာဂျင်တီးနားအသင်းနာယူနိုင်ခဲ့ခြင်းကိုဒီကမ္ဘာလုံးကပြည်သက်တွေကအားရပါရအောင်ပွဲခံခဲ့ကြတာလည်းဖြစ်ပါတယ်။ပိတ်ပွဲခမ်းနားနဲ့အတူဒီဇင်ဘာလ18ရက်နေ့ည9:30မှာအာဂျင်တီးနားအသင်းနဲ့ပြင်သစ်အသင်းတို့ဟာ2022ကမ္ဘာဖလားပြိုင်ပွဲကြီးရဲ့ပိုလူပွဲကိုအကျိတ်နယ်ရှင်ပြိုင်ကစားခဲ့ကြပြီးအာဂျင်တီးနားအသင်းကပြင်သစ်အသင်းကိုပယ်နယ်တီအဆုံးအဖြတ်နဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်။ဒါနဲ့မကဒီပိုလူပွဲဟာတကဘာလုံးကပြိသက်တွေစိတ်အဝင်စားဆုံးစီးရင်ဝင်နေပြိုင်ပွဲတပွဲလေးဖြစ်ခဲ့ပါတယ်။မြန်မာနိုင်ငံကအနုပညာရှင်တော်တော်များများဟာဆိုရင်လေမက်ဆီကိုချစ်ကြတဲ့အတွက်မက်ဆီဦးဆောင်တဲ့အာဂျင်တီးနားအသင်းကိုဖလားကင်မြောက်ခွင့်ရရှိစေခြင်းခဲ့တာဖြစ်ပါတယ်။ online live စီးလေးတွေရောင်းချရင်းနဲ့ပြိသက်တွေနဲ့ထိတွေ့မှုအများရှိနေတဲ့မိကဗျာဟာလေအလုံးအတွက်ပြောစရာသတင်းကောင်းလေးကိုပါလာခဲ့ပါတယ်။မိကဗျာကကဲနိုင်ပြီကွာ။နက်ပြညာခရစ်စမတ်လက်စာရွှေလက်စွပ်သုံးခွင်မဲပေါက်ပြီးမယ်ကွာ။အသေးလေးတို့ရာဆိုပြီးအာဂျင်တီးနားအသင်းအနိုင်ရရှိခဲ့လို့ဝမ်းသာတဲ့အနေနဲ့ရွှေလက်စွပ်သုံးခွင်မဲပေါက်လက်ဆောင်ပေးမယ်လို့ပြောလာခဲ့တာပဲဖြစ်ပါတယ်။မိကပြားကတော့သူမရဲ့ချစ်ပရိသတ်တွေကိုခရစ်စမတ်လက်ဆောင်အနေနဲ့ရွှေလက်စွပ်သုံးခွင်မဲပေါက်ပေးကပျော်ရွှင်စေခဲ့တာပဲဖြစ်ပါတယ်။မိကဗျာရဲ့လက်စွပ်ကိုကံကောင်းမဲ့သူဘယ်သူဖြစ်မလဲဆိုတာကတော့စိတ်ဝင်စားစရာပါပဲရှင်။အခုဆက်လက်တင်ဆက်ပြသွားမယ့်အကြောင်းအရာကတော့တိတိတသာအရွယ်ကျဆင်းလာတဲ့ပုံရိပ်တွေကြောင့်လူပြောများနေတဲ့တရုတ်ဆောင်အွန်ဆောခေါ်ဆောင်းဟီကိုရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ကိုရီးယားနိုင်ငံမှာမင်းသမီးကျော်လေးဆောင်းဟီကိုဟာဆိုရင်မကြာခင်ထွက်ရှိတော့မဲ့ The Glory Drama မှာပါဝင်တရုတ်ဆောင်ထားတာဖြစ်ပြီးသူ့ရဲ့ခံစားချက်တွေကိုမျှဝေလာခဲ့ပါတယ်။ဒီဇင်ဘာလ20ရက်နေ့က The Glory အတွက်သတင်းစာရှင်းလင်းပွဲကိုကျင်းပခဲ့ပြီး
အဓိကသရုပ်ဆောင်တွေဖြစ်ကြတဲ့ဆောင်ရွက်ကိုနဲ့လီဂျိုဟွန်းတို့လည်းတက်ရောက်ခဲ့ကြတာဖြစ်ပါတယ်။ဒဂလိုရီထဲမှာဆိုရင်တော့ဆောင်ရွက်ကိုကိုအချိန်ကာလတစ်ခုကြာဆောင်ဆိုင်ပြီးလက်စားချိန်မဲ့မွန်တွန်းအွန်းဆိုတဲ့ကောင်မလေးတယောက်နေရာကနေသရုပ်ဆောင်ထားတာတွေ့ရပါတယ်။ပွဲမှာတော့ဆောင်ရွက်ကိုကကျမအနေနဲ့အခုလိုပါဝင်ရိုက်ကိုရတဲ့အကြောင်းရင်းကစညုံးကိုဖယင်းနေတကယ်ကိုစိတ်ဝင်စားဖို့ကောင်းလို့တရုပ်ဆောင်ခဲ့ပါတယ်အရင်ကတခါမှမရိုက်ဘူးသေးတဲ့ကာရက်တာပါတကယ်ကိုစိတ်ဝင်စားဖို့ကောင်းပြီးဖက်နေရင်းနဲ့လည်းနာကျင်ရပါတယ်အကောင်းဆုံးစူးစမ်းထားပါတယ်ဆိုပြီးပြောပြသွားခဲ့တာလည်းဖြစ်ပါတယ်ပွဲတက်လာခဲ့တဲ့ဆောင်ရီကိုကတော့ကျောင်းသူဝစ်ဆောင်လေးနဲ့တွေ့ရပြီးရုပ်ရည်အားဖြင့်အနှဲငယ်ကြဆင်းနေပြီဖြစ်တဲ့သူမရဲ့ပုံစံကိုဖုံးကွယ်ထားနိုင်ခဲ့တာလည်းတွေ့ရပါတယ်ဒဂလိုရီဇလန်တဲကိုတော့ဒီဇင်ဘာလ30ရက်နေ့မှာစတင်ထုတ်လွှင့်ပြသသွားမယ်လို့လည်းသိရပါတယ်။ဒီပွဲကိုတက်ရောက်လာချိန်မှာတော့ဆောင်းဟီကိုဟာတိတိတသာအရွယ်ကြဆင်းလာတယ်ဆိုပြီးပရိသတ်တချို့ကပြောဆိုခဲ့ကြပါမယ်။ဆောင်းဟီကိုချစ်ကြတဲ့အမေရိကန်ပရိသတ်တွေကတော့အခုချိန်ထိနုပြိုနေဆဲဖြစ်တယ်ဆိုတာကိုလက်ခံတယ်လို့ပွန့်ပွန့်လင်းလင်းပြောကြားလာခဲ့တာလည်းဖြစ်ပါတယ်။အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ကမ္ဘာဖလားနောက်ဆုံးပိုလူပွဲကိုကြည့်ရှုဖို့မြန်မာငွေ300ချီပြီးအကုန်ကျခံခဲ့တဲ့ဆိုရင်တရုတ်ဆောင် Smile ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။တရုတ်ဆောင် Smile ကတော့မြန်မာပြည်ကချမ်းသာပါတယ်ဆိုတဲ့သတင်းတွေလိုက်လို့မမီနိုင်အောင်ကိုပစ္စည်းဥစ္စာတော်လေးပြေဆုံးကျွဲဝသွားသူဖြစ်ပါတယ်။ Smile တို့မိသားစုဟာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမှာအမေရိကန်နိုင်ငံမှာပဲခြေချနေထိုင်နေပြီးအမေရိကန်နိုင်ငံမှာလည်းလူကုန်ထမ်းသတင်းတွေနဲ့ဒန်းတူညီစွာအစဉ်တန်းမြင့်မြင့်နေထိုင်လျက်ရှိတာပဲဖြစ်ပါတယ်။အပျော်ပါမတ်ပြီးပျော်ရွှင်ရဖို့ဆိုရင်ပတ်စံတွေအများကြီးသုံးဆွဲတတ်တဲ့ Smile တို့မိသားစုဟာကမ္ဘာဖလားဘောလုံးပွဲစဉ်တွေကိုကြည့်ရှုဖို့ကာတာနိုင်ငံကိုရောက်ရှိခဲ့တာတော့ကြာမြင့်ခဲ့ပြီဖြစ်ပါတယ်။ Smile တို့မိသားစုကဒီဇင်ဘာလ18ရက်နေ့မှာလည်းကမ္ဘာဖလားနောက်ဆုံးပိုလူပွဲကိုကြည့်ရှုခဲ့ပြီးအဆိုပါဘောလုံးပွဲအတွက်လက်မှတ်ဖိုးကိုမြန်မာငွေ300ချီပြီးအသုံးပြုခဲ့ရတာဖြစ်ပါတယ်။ Smile တို့မိသားစုဟာအပျော်ပါမှတ်ပြီးငွေကိုရေလိုသုံးနိုင်တဲ့တတိတွေပဲဖြစ်ပါတယ်။ Smile တို့ကတော့နိုင်ငံသားမှာအခြေချနေပြီးမို့မြန်မာနိုင်ငံကိုဘယ်တော့မှပြန်မလာပြတ်တော့ဘူးလို့လည်းပြောကြားလာခဲ့တာဖြစ်ပါတယ်။